COVID-19 ကိုရိုနာဗိုင်းရပ်စ်ရောဂါကာကွယ်ရေးမှာအရေးပါတဲ့ mask နှာခေါင်းဆွဲတွေရဲ့တန်ဖိုးဟာဇင်းတို့မြန်မာမှုရှိနေတဲ့အတွက်တစ်နေ့လုံးမှတစ်နေ့စားတော့ရတဲ့အစီအခံလူဒန်းစားတွေအတွက်နှာခေါင်းဆွဲဝယ်ယူပြီးတက်ဆင်ကြဖို့အခက်အခဲတွေရှိနေပါတယ်။ဒါကြောင့်ရန်ကုန်တိုင်းလမ်းမျိုးနယ်အတွင်းမှာလွတ်တော်ကိုယ်စားလှယ်တွေကနေဦးဆောင်ကတင်တိုင်းတပိုင်းရှုပ်လုပ်ထားပြီးပြန်လည်လျှော်ဖွဲ့အသုံးပြုလို့ရတဲ့နှာခေါင်းဆွဲအခု8000ကိုဖြန့်ဖြူးပေးတော့ဖို့ရှိပါတယ်။နှာခေါင်းဆွဲတွေကိုတော့ပြည်စင်စားတက်ကြီးရီအိုတွေဌာနဆိုင်ရာဝန်ထမ်းတွေအနေရင်လုပ်သားတွေနဲ့ဈေးတွေကိုဖြန့်ဖြူးပေးတော်မယ်လို့တိုင်းဒေသကြီးလွတ်တော်ကိုစလီကပြောပါတယ်။တော့မတို့ကမတ်စတာပါလို့မတ်စတာပါလို့ချိန်လုံးပြောတယ်။ဒါပေမဲ့သူတို့တွေကဒီမတ်တစ်ခုကဟိုဟာ400 500လောက်ကြာတယ်။ပြီးတဲ့ခါကျရင်ပစ္စည်းပြက်လက်မှုလည်းရှိတဲ့ခါကျတော့မတို့ဘလောက်ပဲမတ်စတာဖို့ပြောနေပလိမ့်မယ်။အတို့တက်ကခက်ခဲတယ်ပေါ့နော်အဲကြောင့်မတို့ကဟိုဟာမတို့လွတ်တော်ကိုယ်စားလှယ်နဲ့ပေါ့နော်အမကရင်တိုင်းရင်းသားရေးရဝင်ကြီးနဲ့မတို့တိုင်ပင်လိုက်တယ်ပေါ့နော်တိုင်ပင်ပြီးတဲ့ခါကျတော့မတို့စဉ်းစားလိုက်တယ်မတို့ပြန်ပြီးတော့သုံးလို့ရတယ်ရှော်ပြီးသုံးလို့ရတယ်ဝစ်မတ်တွေမတို့လုတ်ကြမယ်ဆိုပြီးတော့စဉ်းစားပြီးတဲ့ခါကျတော့မတို့စပြီးတော့လုတ်တယ်ပေါ့နော်နောက်တဲ့ခါကျတော့ကရင်တိုင်းရင်းသားရေးဝင်ကြီးကတော့မတို့အဲဂိုက်တရားပေါ့နော်ဒီပိုက်ပိုက်ဂိုက်တရားမတို့ကိုလှူတယ်ပေါ့နော်အဲ့ပုံမှာမတို့ကနေပြီးတော့ဟိုထက်ပြီးတော့မကဂိုက်300ပေါ့နော်အဲ့လိုမတို့ဂိုက်400ပေါ့ပိတ်မတ်တွေပေါ့နော်မျိုးနယ်ဘက်မှာပေါ့နော်အမဘက်ဘက်ချမ်းရောမှာ9000ပေါ့နော်အဲ့တော့တမျိုးနယ်လုံးစားတော့လုတ်ထားတယ်။နောက်ပြည်သူ့တော်တော်ကလည်းတီးတန့်ပေါ့နော်သူလည်းလုံနေတာရှိရဆိုတော့မတို့တမျိုးနယ်လုံးစားမတို့8000မတ်8000လောက်မတို့သူ့ကိုစီစဉ်ထားတယ်ပေါ့တိုင်းနေသားရေးလွတ်တော်ကိုယ်စားလှယ်ဦးဆောင်ပြီးဧပြီလ24ရက်နေ့ကလာယဒနာဈေးအတွင်းမှာဈေးရောင်းချနေတဲ့ဈေးသေးတွေနဲ့ဈေးလာဝေသူတွေကိုနှာခေါင်းဈေးအခု900လူတန်းခေပါတယ်COVID-19 ရောဂါကာကွယ်ရေးအတွက်ဈေးရောက်ရှာသူတွေနဲ့ဈေးကိုလာရောက်ဝယ်ယူသူတွေအတွက်ဈေးအဝင်ပေါက်မှာလက်ဆေးပြင်ဆင်တွေထားပေးထားသလိုဈေးဝယ်သူတွေစနစ်တကျဝယ်ယူနိုင်ဖို့လည်းဈေးတာယာရေးကနေဆော်အော်ဒါတွေရှိပါတယ်။ဟောကျွန်တော်ဈေးအပေါက်တွေမှာဆိုကျွန်တော်တန့်စင်နဲ့လက်ဆေးတွေနောက်အားလုံးဒီမှာရေအစအကုန်အစင်းအကုန်လုံးလုပ်ပေးထားပါတယ်ဈေးအတွင်းမှာဝင်တဲ့အဝင်အထွက်အားလုံးလက်ဆေးမှုအားလုံးအများနဲ့ဒီမှာဗီနိုင်းနဲ့ကပ်ပြီးတော့လုပ်ပေးထားပါလားအတန်ချမ်းတဲ့အမြဲတမ်းဒီဥစ္စာအားလုံးရှိအောင်ဈာထဲမှာ3မိခွာစီတာပြီးတော့ထားပေးထားတယ်အားလုံးလုပ်ပေးထားပါဝယ်တဲ့လူနဲ့ရောင်းတဲ့လူနဲ့အဆင်ပြေအောင်အားလုံးလုပ်ပေးထားပါလာယရနာဈေးအတွင်းမှာရောင်းချနေတဲ့ဈေးတင်အများစုကတော့လက်ရှိယောဂါဖြစ်ပေါ်နေတဲ့ကာလအတွင်းမှာအယောင်အဝေးအရင်လိုအဆင်မပြေတဲ့အတွက်အခက်အခဲတွေရှိနေကြပါတယ်အရင်တော့ဆိုလို့ရှိရင်တော့ဈေးကကြတော့လေဟိုဘယ်လိုပြောမလဲဆိုတော့ဈေးကဥမာငါဟို9000မို့10000မို့တနေ့ဟိုဗောနော10000အနည်းဆုံးရောင်းရရင်တော့မအခုကကြတော့လေဒီဈေးဥဖောက်ဖို့တောင်တော်တော်မလွယ်ဘူးအစင်ပြေလားဆိုတော့လောလောဆယ်တော့ဟိုညီမတို့လည်းလေဟို10ရက်ကြီးကလည်းပိတ်ထားတာဆိုတော့လေဈာထဲမှာကြတော့ဒီဟိုပေးစရာတွေနဲ့အဲ့လိုမျိုးဗောနော်စားဝတ်နေရင်းနဲ့ကြတော့အစင်မပြေတော့လေဟိုဟိုတစ်ထည့်ရောင်းရရနှစ်ထည့်ရောင်းရဆိုပြီးတော့လာပြီးတော့ခွင့်ရတာပါရှင့်ဟုတ်ကဲ့ညီမလေးရောင်းဝယ်မဖြစ်ဘူးလေနိုင်နေမဖြစ်ခင်ကတော့တော်တော်ရောင်းရတယ်အခုကတော့တနေ့ဟို9-10ရက်လောက်ပဲရောင်းရတယ်စီရလဲတနေ့ကိုအချိန်20 30လောက်ပဲရောင်းရတော့လူဝင်ထွက်နေရောတာပါညီမလေးကဝင်ဝင်တော်တော်ယော့ရောညီမလေး3ပုံပုံ2ပုံလောက်ယော့ရတာပေါ့အရင်တော့10သိန်း15သိန်းအခုကဆိုရင်3သိန်း4သိန်း5သိန်းလောက်ပဲရမြန်မာနိုင်ငံမှာဧပြီလ24ရက်နေ့အထိ COVID-19 ကိုရိုနာဗိုင်းရပ်စ်ရောဂါဖြစ်ပေါ်သူ139ဦးရှိပြီးသေဆုံးသူ5ဦးရှိနေပြီဖြစ်ပါတယ်လက်ရှိအချိန်အထိနေပြန်ကောင်းပြီးဆေးရုံကဆင့်ခွင်ရသူက9ဦးအထိရှိပါတယ်ကျွန်မကတော့စုစုတွေ့ပါ Thank you.